ီးရှားနိုင်ငံကိုအလေအပတ်ခီးစဉ်ရောက်ရှိလာတဲ့ပုံရဟန်းမင်းကြီးကိုသမရဂျိုကိုဝီဒိုဒိုကိုတိုင်ခီးဥဂျိုပြုကြိုဆိုခဲ့ပါတယ်။ရိုမန်ကက်သလစ်ခရစ်ယာန်ဘာသာရေးရဲ့အထွတ်အခွန်ပုဂ္ဂိုလ်ကြီးဟာကမ္ဘာပေါ်မှာမွတ်စလင်အများဆုံးနေထိုင်ရာနိုင်ငံတစ်ခုဖြစ်တဲ့အင်ဒိုနီးရှားကိုစက်တင်ဘာ3ရက်နေ့မှာရောက်ရှိလာတာပါ။ပုံရဟန်းမင်းရဲ့ခီးစဉ်ဟာကွဲပြားတဲ့ကိုးကွယ်ယုံကြည်မှုတွေကြားမှာပုံမနီးကပ်တဲ့ပေါင်းကူးမှုတွေကိုတည်ဆောက်နိုင်စေဖို့ရည်ရွယ်ထားတာဖြစ်ပါတယ်။စတမ်မာ3ရက်နေ့တုန်းကဂျကာတာမြို့မှာရှိတဲ့မာဒီကာနန်းတော်မှာပုံရဟန်းမင်းကြီးနဲ့အတူရှင်တွဲရရင်ဝီဒိုဒိုကအင်ဒိုနီးရှားပြည်သူတရက်လုံးကိုစားနှွေးထွေးစာကြိုဆိုကြောင်းနဲ့ပုံရဟန်းမင်းကြီးရဲ့ခီးစဉ်အတွက်ကျေးဇူးတင်ကြောင်းပြောကြားခဲ့ပါတယ်။အသက်88နှစ်ရှိပြီဖြစ်တဲ့ပုံရဟန်းမင်းကြီးဟာဂျမ်းမာရီအခြေအနေအရဘိန်းတက်ကလက်တန်ကိုအသုံးပြုသွားလာနေတာကိုလည်းတွေ့ခဲ့ရပါတယ်။ပုံရဟန်းမင်းကြီးဖရန်စစ်ဟာအရှိတောင်အာရှဒေသတွေနိုင်ငံစီလာရောက်ဖို့လွန်ခဲ့တဲ့နှစ်တချို့ကလေးကစီစဉ်ထားပေမဲ့ကိုဗစ်ရောဂါကရေကြောင့်ခီးစဉ်ဆိုင်းငံ့ထားခဲ့ရတာဖြစ်ပါတယ်။အရင်ကအင်ဒိုနီးရှားကိုပုံရဟန်းမင်းတွေဖြစ်ခဲ့တဲ့တတ္တမဘောလ်က1980ပြည့်နှစ်မှာဒုတိယဂျွန်ဘောလ်က1989ခုနှစ်မှာအသီးသီးလာရောက်ခဲ့မှုပါတယ်။ပုံရဟန်းမင်းကြီးဟာအင်ဒိုနီးရှားမှာ၄ရက်ကြာနေထိုင်မှဖြစ်ပြီးနိုင်ငံရဲ့အထင်ကရဗလီကြီးဖြစ်တဲ့အစ်စတီလ်မှာလည်းမွတ်စလင်နဲ့တခြားဘာသာရေးခေါင်းဆောင်တွေကိုတွေ့ဆုံမှာဖြစ်ပါတယ်။ပုံရဟန်းမင်းကြီးဟာအခုခရီးစဉ်နဲ့ချိတ်ဆက်ပြီးပပူအာနယူဂီနီတီမောလ်နဲ့စင်ကာပူနိုင်ငံတွေစီလဲတွားရောက်ဖို့စီစဉ်ထားပါတယ်။